ခုဆိုရင်တော့နန်းနန်းမင်္ဂလာဆောင်ရောက်ပါပြီဝိဆောင်ပါပါတန်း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 ဒီမှာချက်တော့ဟောချီချီဝန်ထောက်ပြန်ကြည့်မယ်ဆိုပြီးခါကဟောမလူလေးကန်းကြီးမှာစီစဉ်ထားတာပေါ့ကွယ်ဟာတော့ဒီကွယ်တယ်ဒီလိုဒီလိုမာမစ်လာအမမစ်ကနေဆိုဘာမလို့ရတယ်လေမစ်ရောက်လာပြီဒါပါမစ်လေငွေဆောင်မစ်ငွေဆောင်မစ်ဟာလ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 ာရရရှင်းလားလမ်းမကြီးကွယ်ရောဖိနိုအန်စီနော်ဟမ်တော့ဒီနော်အဲ့ဒီနော်ပေါ့လေငါလုံးကြတယ်ငါတက်ထပ်ကြရအောင်အာဘောဘွားရေအဲ့ဒါနဲလေးရတာကြောက်ကြောက်ကလည်းဟာလေနာဒီထပ်ပြောလို့ရှိလားမင်္ဂလာပွဲကနေဝင်တဲ့အချိန်နဲ့ကွက်တီလုံးမှာပေါ့နော်ဒီတော့ဒီမှာလည်းအေးတော့ဒီတော့ဝင်တော့ဆက်ပြီးဆက်ပြီးမှာဟိုဆက်ပြီးမြန်မာခွက်တော့မြန်မာခွက်တော့ဆက်ပြီးမြန်မာခွက်တော့ဟာစုပြီးငါလည်းငါလည်းငါရောမလာလိုက်ဘူးအစိုးဝဲလာတော့ရမယ်တကယ်ချင်း Cheers ပါဒီလိုအာမြန်မာကြီးကျေးဇူးတော့မလာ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 းကျေးဇူးဒီလိုလေးရတာငါတိတာလေးပါဒါမဟုတ်ဘူးသူကလာလေးတက်လိုက်ပြီဟာမြန်တာချာ1 2 3ချာဟောထားလိုက်တော့ဒါလေးရအဲ့ဒါတော့စီစီအားဆက်ပြီးဘုံတော့စတန်ဒီမှာပြည်စီရီမှာပြည်တယ်ခင်ဗျာဟုတ်လေးဥစ္စာပြီးတော့ဒီဘက်ကနေဒီဥစ္စာပြီးဆိုရင်တော့ဒါကြီးပါမြေကြီးလားအဲ့ဒီလိုမျိုးရတယ်ဒီမှာဘယ်လိုမျိုးပြောပြနေတာလဲ။အမေရပြီရပြီရပြီ။အဲ့ဒါကလည်းချာချာလောက်နေတော့။အဲ့တော့ရုပ်သိသိများစားတယ်မှာတည်တယ်ဆန္ဒလာနေတယ်ဒီလိုမျိုး။ညအသေးတောက်ဆိုတဲ့ဘောပေါ့နော်။အမေရှိနေတယ်ဒီညအသေးတောက်ရှိတယ်ညဆက်သွားပြီပါတော့။ညကသာမွေးဆန္ဒစီစီများ
ခြင်းချင်းသာချင်းများစွာနဲ့ပြန်လည်ပြီးတာတကားများစွာနဲ့ပေါင်းစည်းဖြစ်ပါလေ။ Give me my all. ဘုရားကြောက်ပါလေ။ I always dream of a soul. Someone that feels like me. ဘုရားကြောက်ပါလေ။ Never know.Typical shell